بسم الله الرحمن الرحيم الحمد لله الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد رب اشرح لي صدري ويسر لي أمري وحلل عقدة من لساني يفقه قولي أما بعد أتوليزات شكين يوري أبارو ميبا مياني نيكو مونما مياكميا السلام عليكم ورحمة الله وبركاته الحمد لله أولا وآخرا وزابتما جميع من رمور الله شمع چيمون چين جيزو چين بيباري الحمد لله تناو جنرية أجدو رسول الله الله شمع يتمنى محمد صلى الله عليه وسلم أبارو الله شمع متى الله شمع نين چين چين بشا بشا كان يوم بازي تمنو ميجي اين نورو اين نوراميان تقوى الصحابة تواقع جميع مسلم مؤمن يونجدو لتوتي يلون بورو الله شمعي چشمي دا نين چان چين بشا بشا كان يوم بازي اللهم آمين يا رب العالمين ریزا دمی بامیان نگو مانما میا کمیا چنو روی اسلام دادنا اللہ شمی دادنا پھر اسلام دادنا یہ اچھے کان اوبری ری پتھما اچھے کان اوبری گا القرآن الكریم قرآن جانو میا نے دوری اچھے کان اوبری ری الحدیث تو مہو السنہ تمانو میا یہ سنہ لانزیں پھر دے سورا چنو رو آنو تیشی بھی پھر بارے رو چنو روی مسلم مؤمن تی لوگی بوا ما Shintan de akhama, chanoro midi kaysa gube, saongye pilao di pise, nangan ye, siwa li, lumu ye, enthang ye, pinya ye. Di chanoro ye, lupo wa ma, le chu ye, dwe lu ya re, di ye kaysa li di, yudang yudang ha di ye kaysa li po ma, di di, saongye pilao ni ja, bawa piatan ni ja ra, piate. Adaro, pilao saongye de akhama, panzin shen Allah shume ka, si me, si gan ubre re, te ya ubre re, chama. tamma pe do mu tha bi phit de quran jan no me ne hadith do ma a di dan jano ro lai na chin no bu ya a twe a ye ji ba de to ma da lin jano ro ga phan sin shin allah shme ne tet de bwa ta khu snit ta khu ko jano ro ga thu thong nai ja ma phit ba de di twa chaung jano ro di ni set lat pi do le la me chan ga ro mi a tu hadith sin le li hifzi jaman ya hadith do ta ya lu a mi ya de hadith jam ma phit par de duriya twe di ni chano leela ma ga duriya twe hadith do number 9 jamaya hadith do 100 duriya twe ye hadith do number amat sin 9 mo no aro di hadith do ma tamanna me sallallahu alaihi wasallam ga amon myet song lou ye အမှုမြေဆုံးအစ္စလာမ်လာနာတော်မှာအမှုမြေဆုံးလောက်ရဲ့အချို့များနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုမာတန်မိန်ကြားတော်မူထားတဲ့ဟာဒီသ်တော်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီဟာဒီသ်တော်ကိုစတင်ပြီးတော့မလေ့လာမိရင်ပေါ့နော်ကျွန်တော်တို့ဟာဒီသ်တော်လေ့လာရခြင်းဟာဘယ်လောက်ထိအရေးပါတယ်လဲဘယ်လောက်ထိအရေးကြီးတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့ကုရ်အန်ကျမ်းတော်မြတ်ထဲမှာစူရာတုန်နီဆာအီစူရာတုန်နီဆာအီဆိုတာကအမျိုးသမီးများခန္ဓာပေါ့နော်ဆူဘာနလ္လာအစ္စလာမ်ရာမာကျွန်တော်တို့အမျိုးသမီးများကိုဘယ်လောက်ဒီအလေးထားတယ်လဲဆိုလို့ရှင်ကုရ်အန်ကျမ်းတော်မြတ်ထဲမှာစူရာတုရီဂျာလီအမျိုးသမီးများခန္ဓာအမျိုးသားများခန္ဓာဆိုတာမရှိဘူးအမျိုးသမီးများခန္ဓာတစ်ခုနဲ့အနေနဲ့အလ္လာဟ်ရှမေကမိန့်ကြားတော်မူတာတွေအစ္စလာမ်ဒါနာရောမှာအမျိုးသမီးများဆိုတာနော်တိတ်ခါရှိရှိအစဉ်တိုင်းရှိရှိတန်ဖိုးထားတဲ့တာသနာတခုအစ္စလာမ်ဒါနာမှာပဲရှိတယ်။အဲ့တော့ဒီအမျိုးသမီးများကန္ဓာအမိန့်တော်64မှာအာရတော်64ပေါ့နော်။ဤကဲ့သို့အလ္လာဟ်ရှမေကမိန့်ကြားတော်မူထားတဲ့အာဥဇုဘီလာဟီမီနရှိုင်တာနီရာဂျီမ်။ဝမာအောရ်ဆလ်နာမင်ရာဆူလ်အင်လာလီယူတာအာဘီအစ်ဇ်နီလာ
စင်စစ်ငါရှင်မေဒီတမန်တော်တဦးကိုဆေလို့ရခြင်းဒီတဲ့ငါရှင်မေကတမန်တော်တဦးကိုဆေလို့ရခြင်းဒီဆိုတော့ကတမန်တော်တိုင်းတမန်တော်များတိုင်းကိုအလ္လာဟ်ရှင်မေဆေလို့ရခြင်းရည်ရချက်ဒီလေယူတော်အအမိန်နာခံဖို့ဖြစ်တယ်တဲ့ဘီအစ်ဇနီလာဟီအလ္လာဟ်ရှင်မေဤအမိန်တော်အလ္လာဟ်ရှင်မေဤအမိန်တော်ဖြင့်တမန်တော်၏အမိန်ကိုနာခံဖို့ဖြစ်တယ်အဲ့တော့တမန်တော်တိုင်းတမန်တော်တိုင်းခေတ်ကာလအဆက်ဆက်မှာတမန်တော်များကိုအလ္လာဟ်ရှင်မေကဆေလို့တော်မူခဲ့တယ်ပထမတမန်တော်အာဒမ်အလိုင်ဆလမ်မှာဆွဆာ၍နောက်ဆုံးတမန်တော်ချုပ်မုဟမ္မဒုန်ဆလလာဟူအလัยဟီဝဆလမ်ထိနိုင်အောင်တမန်တော်အတ္တိကိုလူထုအတ္တိထံသို့ဆေလွတ်ခဲ့တယ်တိုးတော်တမန်တော်မုဟမ္မဒ်ဆလလာဟူအလัยဝဆလမ်ကတော့ကဘာလူထုအလုံးအတွက်အာရဗ်တွေမှာမကအာရဗ်လူမျိုးမဟုတ်တဲ့ကဘာလူထုတွေအလုံးလူထုတာမကဂျင်တတ္တဝါများအတွက်လည်းတမန်တော်ဖြစ်စေလို့ချင်ခါတယ်တပါးဒီတော့တမန်တော်နော်တူဒီတော့တမန်တော်ခေါင်းတော့တူဒီတော့တမန်တော်တပါးဒီတော့အလ္လာဟ်ရှိမေကစေလို့ခဲ့တော့တူဒီတော့တမန်တော်အဲ့တော့တမန်တော်တိုင်းကိုအလ္လာဟ်ရှိမေစေလို့ရတဲ့ရည်ချက်ဒီတမန်တော်ဒီတက်ဆိုင်ရာလူထုတွေကမိမိရဲ့တမန်တော်ကိုအမိန့်နာခံဖို့တခါကျွန်တော်တို့ဆူရာတူလ်အန်ဖာလ်အမိန့်တော်20မှာလည်းအလ္လာဟ်ရှိမေကယာအယ္ယူဟလ်လဇီနာအာမနူအိုးယုံကြည်သူတို့အတူအလ္လာဟ်တင်းတို့အလ္လာဟ်ရှိမေအမင်းကိုနာခံကြဝါရဆူလဟူထို့နောက်အလ္လာဟ်ရှိမေရဲ့တမန်တော်ရဲ့အမင်းကိုလည်းနာခံကြတဲ့ဝါလာတဝလောအင်ဟူဝအန်တုမ်တစမာဦးအတင်းတို့ကြားနေကြပါလေကုရ်အန်ကြားတယ်ကျမ်းစာကိုကြားတယ်နာတည်နေတယ်ဟာဒီတ်တို့ကိုကြားနေရပါလေအတင်းတို့ကမျက်နှာလွဲကြောခန်းခြင်းမပြုကြနဲ့အလ္လာဟ်ရှိမေအမင်းတော်ကိုလည်းမျက်နှာလွဲကြောခန်းခြင်းမပြုကြနဲ့တမန်တော်မြေအမင်းကိုလည်းနားလေပါလေတည်နေကြပါလေပေါ့နော်မျက်နှာလဲကြောခဲမချင်းမပြူကြနဲ့တခါကျွန်တော်တို့ဆူရာတူအာလီအီမရွန်နံပါတ်130နဲ့နေမှာအမိန်တော်ဝါတီအူလာဟဝါရရဆူလာလအလကွန်တူရဟမွန်အတင်တို့ဒီကျင်နာချင်းခံရဖို့ရတယ်ဆူရာတကအလ္လာဟ်ရှိမဲကျင်နာမှုကိုအတင်တို့ရရှိနိုင်ဖို့ရတယ်အလ္လာဟ်ရှိမဲအမိန်တို့ကိုနာခံကြအလ္လာဟ်ရှိမဲအမိန်တော်ကိုနာခံကြတမန်တော်ရဲ့အမိန်ကိုနာခံကြဆိုပြီးတော့များစွာတော့အမိန်တော်မှာကုရ်အန်ကျမ်းစာမြေထဲမှာအလ္လာဟ်ရှိမေအမိန်တော်မှာအကဲလိုမိန့်ကြတော်မူထားတယ်ဒီတွဲကြောင့်ကျွန်တော်တို့ကဟာဒီသ်တော်ကိုလေ့လာအောင်နော်ဟာဒီသ်တော်ကိုလေ့လာရဲကုရ်အန်ကျမ်းစာမြေကိုလည်းလေ့လာရဲဖတ်ယူခြင်းဖတ်ယူခြင်းတစ်မျိုးတည်းမဟုတ်ဘူးကျက်မှတ်ခြင်းတစ်မျိုးတည်းလည်းမဟုတ်ပဲဖတ်ယူမယ်ကျက်မှတ်မယ်သဘောပေါက်နားလည်အောင်သင်ယူမယ်ယုံကြည်မယ်လိုက်နာကျင့်တုံးမယ်ကုရ်အန်ကျမ်းစာမြေကိုဟာဒီသ်တော်လည်းဒုနည်းတိုင်းပဲနော်ဟာဒီသ်တော်ကျွန်တော်လေ့လာရဲအနည်းဆုံးကျွန်တော်ရဲ့အာကန်ုလ်အစ္စလာမ်အလ်ခမ်ဆာတူအစ္စလာမ်လာနာရဲ့မန္နေ9ရက်နဲ့ပတ်သက်တဲ့အသိပညာကျွန်တော်လူတိုင်းမွတ်စလင်တိုင်းယုံကြည်တော်လူတိုင်းဒီမန္နေ9ရက်ကိုသိရှိနားလည်ရမယ်။ဒုမတာနဲ့စစ်မှန်တဲ့မွတ်စလင်ဖြစ်မှာပေါ့။နားမလည်ဘဲနဲ့ကျွန်တော်တို့ကဘယ်လိုလိုအစ္စလာမ်ကိုလက်တွေ့မှာလဲကျင့်တုံးမှာလဲ။ဘယ်လိုလိုလက်တွေ့မှာကျွန်တော်တို့ကနားမလည်ဘဲနဲ့အကောင့်တွေပေါ်မှာလဲ။ကားမမောင်းတဲ့တယောက်ကဘယ်လိုလိုကားတော်မောင်းမလဲ။နော်။ကားမောင်းလို့ရှိရင်ညာဘက်ကွင်ဘယ်လိုလဲရမလဲ။ဘယ်ဘက်ကွင်ချင်းဘယ်လိုလဲရမလဲ။အရှိန်မြန်ခြင်းဘာလို့လောက်အောင်မလဲအရှိန်နေခြင်းဘာလို့လောက်အောင်မလဲပူလို့ရှိရင်ဘာလို့အောင်မလဲအေးလို့ရှိရင်ဘာလို့အောင်မလဲမိုးရွာလို့ရှိရင်ဘာကိုဟာလာမန်ကိုကြည်လင်ဖို့ရတယ်ဘာလို့အောင်မလဲသိရမယ်လीအစ္စလာမ်နာနာလေးဒုနိဒံအမေဒီအစ္စလာမ်သာသနာရဲ့မန္တန်၅ရက်ကိုတော့ကျွန်တော်တို့ကတပေါ်ပေါက်နားလေမှစစ်မှန်တော့အလ္လာဟ်ရှိမေရဲ့ကြေးကြုံယုံကြည်တော့ကြေးကြုံမွတ်စလင်တဦးတယောက်ရဲ့ဘဝကိုထူထောင်နိုင်မှာဖြစ်တယ်ဒီတော့ကြောင့်ကျွန်တော်တို့ကဟာဒီသ်ကိုလေလာရခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ဟာဒီတော်ကို၃ကြိမ်တုန်းကဖတ်ယူကြရအောင်ဖတ်ယူပြီးတော့ကျက်မှတ်နိုင်တော့အကောင်းဆုံးကအာရဘီလိုနော်ဟာဒီကအာရဘီလိုဖြစ်တယ်မကျက်မှတ်နိုင်ရင်လည်းကျွန်တော်တို့ဟာဒီတော်ရဲ့အသေးပဲကိုမိမိရဲ့အာမူရင်းမိမိရဲ့မိခင်ပါတာစကားနော်မိမိရဲ့မိခင်ပါတာစကားပမာမြန်မာဆိုမြန်မာစကားဥရဒူဆိုဥရဒူပေါ့အင်္ဂလိပ်ဆိုအင်္ဂလိပ်ပေါ့နော်တရုတ်ဆိုတရုတ်ပေါ့ထိုင်းဆိုထိုင်းပေါ့မလေးဆိုမလေးပေါ့စသဖြင့်ပေါ့နော်အာဖရိကမှာဆိုယူရိုဒီယူရိုဘာဆိုတာရှိတယ်နော်ယူရိုဘာတို့ဟောက်ဆာတို့အဲ့တော့ဆိုလိုချင်တာကမူရင်းကအာရဘီပြောင်းပြန်မလန်မိစေနဲ့ပြောင်းပြန်လန်လို့ရှိရင်ဒါမာရောလိမ့်မယ်နော်ပြောင်းပြန်လန်တယ်ဆိုတာကအချို့ဒီညံတိန်တဲ့လူတွေကပြောတယ်လေမိမိရဲ့စကားနားမလည်ရင်တဲ့အာရဘီကိုမပြောဘဲနဲ့မိမိရဲ့ပါတာစကားနားမလည်အစ္စလာမ်ကိုတဘောမပေါက်ဘူးဆိုတာပြောတယ်ညံတိန်တဲ့လူတွေပြောရရှိတယ်ကျွန်တော်တို့အဲ့လိုမပြောမိစေအောင်အဲ့တော့ဆိုလိုတာဥပမာအဖြစ်အင်္ဂလိပ်မတန်ရင်အစ္စလာမ်ကိုတဘောမပေါက်ဘူးဥရဒူမတန်ရင်အစ္စလာမ်တဘောမပေါက်ဘူးအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကဥရဒူလည်းမသိခဲ့ဘူးအာ
အင်္ဂလိပ်လည်းနားမလည်ခဲ့ဘူးတမန်တော်မင်းရဲ့တသက်လုံးမှာအာရဘီလိုပဲပြောခဲ့တာကုရ်အာန်ကဟာဒီကုရ်အာန်ကအာရဘီလိုဖြစ်တဲ့ဟာဒီသ်ဒီလည်းအာရဘီဖြစ်တယ်အာရဘီကိုကျွန်တော်တို့ကအာရဘီဓာတ်ရိုက်မြန်မာမြန်မာစကားပြောတယ်အာရဘီကိုဓာတ်ရိုက်လေ့လာတဆင့်ခံမခံနဲ့ဟောအာရဘီကိုလေ့လာအဲ့တော့ကျွန်တော်တို့ကဟာဒီသ်တော်ကိုအာရဘီလိုကျက်နိုင်အကောင်းဆုံးပေါ့နော်အာရဘီလိုမကျက်နိုင်ရင်ဒီဟာဒီသ်တော်ရဲ့ဒီကိုမိမိရဲ့ဘာသာစကားနဲ့ကျက်မှတ်ပြီးတော့နားလေတဘောပေါက်ပြီးတော့လက်တွေမှာကျင့်တုံးမယ်ဒါအဓိကနော်အဲ့တော့ကျွန်တော်တို့ဖတ်စတင်ဖတ်ယူကြရအောင်ဒီဟာရီတော်ကို၃ချိန်၃ခါပထမတစ်ချိန်ဘစ်စမိလ္လာဟ်ရာဟ်မာနီရာဟီမ်အန်အဘီဟူရိုင်ရာတာရာဒီယัลလာဟူအန်ဟူအန်ရာဆူလ္လာဟီဆလ္လာလာဟူအလัยဟီဝဆလ္လမဆူအီလာအယุลအာမလီအဖဒလူفقال إيمان بالله ورسوله قيل ثم ماذا قال الجهاد في سبيل الله قيل ثم ماذا قال حج مبرور متفق عليهดูดิอาจารย์เปลี่ยนผ่ายเอาอันอบีฮุไรเราะตะรอฎิยัลลอฮุอันฮุอันนะรอซูลุลลอฮิศ็อลลัลลอฮุอะลัยฮิวะซัลลัมซูอิลอัยยุลอะมัลอัฟฎอลฟะกาลอีมานุบิลลาฮิวะรอซูลิฮิقيل ثم ماذا قال الجهاد في سبيل الله قيل ثم ماذا قال حج مبرور متفق عليه تدي اجي من بحياء نوعن أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم سئل أي العمل أفضل فقال إيمان بالله ورسوله قيل ثم ماذاقال الجهاد في سبيل الله قيل ثم ماذا قال حج مبرور متفق عليه اي حديث واري بيغا ان سورة ما دزي سيميان كيري بو نو ابو هريرة ابو هريرة ابا هريرة ابي هريرة دو بي نوأبو هريرة رضي الله تعالى عنه قاسم ينكره أن رسول الله صلى الله عليه وسلم سئل تمانومي قا ميشن كهانه سرورة قا تاواغا جي تمانومي ناما شيره تاواغا صحابيون تاواغا دعوغا تمانومي وميره قنو أي العمل أفضل أي سوى ميدي العمل لوية ميدي لوية دي أفضل أموم يزون في بادل يا رسول اللهဆဘာတဝါကကြီးများကဤပုဂ္ဂိုလ်များသည်အလ္လာဟုရှင်မြတ်ရွေးချယ်တော်ဒီလူအမလူထုဒီလူထုမှာအလ္လာဟုရှင်မြတ်ရွေးချယ်တော်အမုံမြတ်ဆုံးပုဂ္ဂိုလ်တွေဖြစ်တယ်အမုံမြတ်ဆုံးဂျီလွန်မျိုးဆက်တွေဖြစ်တယ်ဆဟာဘာတဝါကကြီးများရောဒီအလ္လာဟူအန်ဟူတမန်တော်မြတ်နဲ့အနီးကပ်နေခွင့်ရခဲ့ကြတဲ့ပုဂ္ဂိုလ်တွေတမန်တော်မြတ်နဲ့အတူအန်ဂျီဟာဒ်ဆင်မြတ်တိုက်ခိုက်ခဲ့ရတဲ့ပုဂ္ဂိုလ်တွေအစ္စလာမ်ဒါနာကိုလက်ဆင့်ခံခဲ့ကမ်းခဲ့တော်ပုဂ္ဂိုလ်တွေဒီဆဟာဘတာဝကကြီးများအားလုံးတို့ကအလ္လာဟ်ရှိမေကရောဒီယัลလာဟူအန်ဟွမ်ဝရဒူအန်ဟူအလ္လာဟ်ရှိမေကသူတို့ကိုနှစ်သက်တော်မူခဲ့ပြီးသူတို့ဒီလည်းအလ္လာဟ်ရှိမေကိုနှစ်သက်ခဲ့ကြတယ်ဆိုပြီးတော့အတိလင်အလ္လာဟ်ရှိမေကကုရ်အန်ကျမ်းတော်မြတ်ထဲမှာထောက်ခံတော်မူထားတယ်အဲ့တော့မီဒီဆဟာဘီယွန်တာဝကတူဥပမာဆဲဆိုခြင်းဆဲရေးတိုင်းထွာခြင်းမပြုပါဘူးဆဟာဘတာဝကကြီးများကိုဆဲဆိုခြင်းဒီ
အစ္စလာမ်ဒါနာကိုဆဲဆိုခြင်းပဲ။ဘာကြောင့်လဲ။အခုကျွန်တော်တို့ဝတ်ပြုနေတဲ့ဝတ်ပြုမှုဝတ်ပြုလို့ရှိရင်အလ္လာဟူအကဘာယုဆူရတဲ့လက်ကဒီလိုမြောက်ရတဲ့ရူကူကဘယ်လိုတွားရတယ်လဲ။နော်ရူကူကဘယ်လိုဥညွတ်တာလဲ။ဆူဂျူဒ်ဘယ်လိုဥချရတယ်လဲ။စသဖြင့်ဘယ်လိုကျွန်တော်တို့ဥပုသ်သီလရမဒါန်ဥပုသ်သီလစောင့်ထိုင်မလဲ။ဇကာတ်ဒါနာကြီးဘယ်လိုပေးဆောင်မလဲ။ဟတ်ဘယ်လိုပြုရမလဲ။စသဖြင့်အစ္စလာမ်ဒါနာတစ်ခုလုံးကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံတော်ပါနေပြီးတော့ကျွန်တော်တို့ထိတိုင်အောင်နောင်ကီယာမတ်နေ့တိုင်အောင်နောင်ကီယာမတ်တမန်နောင်တမန်လုံးနေ့ဖြစ်ပေါ်မဲ့ဒီအချိန်ထိတိုင်အောင်ပေါက်ဖွားမဲ့လူသားတွေတိအောင်ဘသူတွေကဆင့်မြန်ခဲ့တာလေဒီတာဝါဘတာဝါကဆာဘဆာဘတာဝါကကြီးများဆင့်မြန်ခဲ့တယ်အဲ့တော့ဒီတာဝါကကြီးများကိုဆယ်ရီတိုင်းထွာမှုပြုချင်းသည်သူတို့ဆင့်မြန်ခဲ့တော့အစ္စလာမ်ဒါနာကိုထိုးနှက်ခြင်းနဲ့လူတွေပဲဒါကိုကျွန်တော်တို့တတိထွားမှာဖြစ်တယ်နော်ကျွန်တော်တို့အာဟ်လုဆွန်နတ်တီဝလ်ဂျမာအမရီတာဝကကြီးများကိုချစ်ရတယ်ယုံကြည်ရတယ်သူတို့လည်းလူသားဖြစ်တယ်လို့အမေနဲ့အမနဲ့မကင်ဘူးတို့တော့အလ္လာဟ်ရှ်မက်ကသူတို့ကိုခွင့်လုပ်ပေးတာဖြစ်တယ်ကုရ်အန်ကျမ်းတော်မြတ်ထဲမှာအတည်လင်းလာရှိတယ်အလ္လာဟ်ရှ်မက်သူတို့နှစ်တက်တော်မူပြီဆိုတဲ့ကောအလ္လာဟ်ရှ်မက်ကခွင့်လုပ်တော်မူလိုက်ပြီသူတို့ရဲ့တောဘာအမန်ဝင်ချတောင်းပန်ခဲ့ကြခြင်းကြောင့်အဲ့တော့ဒီဆာဘတာဝကကြီးများအနေနဲ့အဘူဟူရဲရာရဒီအလ္လာဟ်တအားလဟ်ကဒီဟာဒီကိုဆင်မြန်နေဆာဘီယွန်တူအူကတမန်နဲ့မေးခဲ့တယ်မိတိလောက်ရည်မုံမြေဆုံးဖြစ်ပါတယ်အဲ့ဒီဆွာဘာတဝကချင်းများအဲ့ဒီမျိုးဆက်များကအာခီရာကိုပဲသူတို့ကနော်သူတို့ကတိကြတယ်အမြဲထာဝရအာခီရာနောင်တမလို့ဘဝတာလင်အဓိကဖြစ်တယ်လောကီမှာပတ်စံဘလို့ရဖို့တထေးဘလို့ဖြစ်ဖို့တမန်တော်မြတ်ကိုတရားမှမမေးခဲ့ဘူးနော်အခုကျွန်တော်တို့မိဘဖြစ်တဲ့လူတွေကကိုတားသမီးတွေကြီးလာလို့ရှင်ဆရာဝန်ဖြစ်ရမယ်အင်ဂျင်နီယာကောင်းပါတယ်ဒါဖြစ်ရပါမယ်နော်လူသားတိုးတော့ဘာကြောင့်ဖြစ်တာလဲဘာကြောင့်ဆရာဝန်ဖြစ်စေချင်တာလဲကိုတားသမီးတွေကိုဘာကြောင့်အင်ဂျင်နီယာဖြစ်စေချင်တာလဲဒါအရေးကြီးတယ်ပတ်စံရဖို့ချမ်းသာဖို့လားဒါဆိုမှားသွားပြီလူသားကိုအကျိုးပြုဖို့လားဒါဆိုမှန်တယ်အဲ့တော့ကျွန်တော်တို့ကအခုကျွန်တော်တို့ရဲ့ဘဝလက်တွေ့မှာဘာဖြစ်နေတာလဲဒူနီယာဒူနီယာဆိုတာကအာရဗီစကားလုံးဖြစ်တယ်ဒူနီယာဆိုတာတေးတိမ်သောနေရာအသေးတိမ်ဆုံးနေရာဒူနီယာဆိုတာကတေးတိမ်အသေးတိမ်ဆုံးနေရာအစင့်နှိမ်ဆုံးနေရာကိုဒူနီယာလို့ခေါ်တာကျွန်တော်တို့တမိုင်းမှာကြံရိတ်ခဲ့တဲ့ချမ်းသာတဲ့လူတွေတမိုင်းမှာကြံခဲ့ပြီ။နာမည်ကြီးတဲ့လူတွေတမိုင်းမှာပဲရှိတော့တယ်။စာအုပ်ထဲမှာပဲရေးထားတော့တယ်။ဘယ်ရောက်သွားပြီလဲသူ။ဘယ်သူမှမသိမြဲဘူး။အဲ့တော့ရှားရမယ်ဟလာလ်ရှားရမယ်ဖွေးရမယ်။လူသားသူ့ကိုကြိုးပြုတဲ့သိပညာရှားရမယ်ဖွေးရမယ်။တို့တော့ဘာကြောင့်ရှားတယ်လဲအရေးကြီးတယ်နော်။ကျွန်တော်တို့ဒုနီယာရဖို့ချမ်းသာဖို့ကြွယ်ဝချမ်းသာဖို့ပဲဆိုလို့ရှိရင်တော့ဒါမှယုံနိုင်မယ်။အလ္လာဟ်ဟူရှင်မဲ့နှစ်သက်မှုရဖို့အဓိကဖြစ်တယ်။အဲ့တော့ဆာဘတာဝကကြီးများကကျွန်တော်တို့ဟာဒီတော်လေ့လာလိုက်မယ်ဆိုလို့ရှိရင်ဘယ်တာဝကကြီးမှာတမန်တော်မြတ်ကိုဘယ်လိုချမ်းသာမလဲနော်ဩဇာအာဏာဘယ်လိုရမလဲတမန်ဘယ်သူမှမမေးခဲ့ဘူးအာခီရာနောင်တမလွန်ဘဝအောင်မြင်မှုနဲ့ပဲပတ်သက်ပြီးမေးတယ်ဒီဟာဒီတော်မှာလည်းဆာဘီတူကတမန်တော်မြတ်ကိုမေးတယ်အစ္စလာမ်တရားတော်မှာအမှုမြတ်ဆုံးလောက်ရက်ကဘာလဲရာရဆူလာလာဘာကြောင့်မေးတာလဲအလ္လာဟ်ရှ်မဲနှစ်တက်မှုရဖို့ကျွန်တော်တို့လူတိုင်းလူတိုင်းဟာအလ္လာဟ်ရှိမဲ့ကြေးကျွန်ဖြစ်တယ်ကြေးကျွန်ဒီကြေးကျွန်ရဲ့တာဝန်ကိုမှန်ကန်စွာဆောင်ရွက်နိုင်ဖို့တမန်တော်မြတ်ကိုမေးအလ္လာဟ်ရှိမဲ့ဆေလွတ်တော်မူခဲ့တော့တမန်တော်ကိုမေးမှာကျွန်တော်တို့ကသိရှိနားလည်ရမှာဖြစ်တယ်အဲ့ဒါမှာကျွန်တော်တို့ကအလ္လာဟ်ရှိမဲ့နှစ်သက်တဲ့လူဖြစ်အောင်ကြိုးစားနိုင်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီတာဝကတူကမေးတယ်တမန်တော်မြတ်ကိုအဲ့ယူလ်အာမလီအဖဒလူမီဒီလောက်ရည်ဒီအမုံမြတ်ဆုံးဖြစ်ပါတယ်အမုံမြတ်ဆုံးဖြစ်ပါတယ်ရာရဆူလာလာတမန်တော်မြတ်ကိုမေးတဲ့အခါမှာတမန်တော်မြတ်ကဖကာလာမိနုံမူတယ်အီမာနုံဘီလာဟီဝရာဆူလီအလ္လာဟူရှင်မြနဲ့အလ္လာဟ်ရှင်မြတမန်တော်မုဟမ္မဒ်ဆလ္လာလဟူအလัยဟီဝဆလမ်ကိုယုံကြည်ခြင်းပဲအမုံမြင့်ဆုံးလုပ်ရက်ကဒါနံပါတ်1ပဲဘာကြောင့်လဲဆိုလို့ရှင်ယုံကြည်မှုမရှိဘဲနဲ့ပြုလုပ်တဲ့မိရိကောင်းမှုကိုမှအလ္လာဟ်ရှင်မြကလက်ခံတော်မူဘူးတို့တော့အလ္လာဟ်ရှင်မြကတရားများတာတော့အလွန်တရားများတာတော်မူတော့အရှင်ဖြစ်တယ်အလ္လာဟ်ရှင်မြကိုမယုံကြည်တော့အလ်ကာဖီရ်အလ္လာဟ်ရှမေအတူပါနဲ့ရှင်တော့အလ်မုရှရစ်ဒီဒူနီယာဒူနီယာဒီလောကီဘဝမှာတော့မယုံကြည်တဲ့လူလည်းကောင်းမှုကုသိုလ်လုပ်တယ်လေလူတွေတန်းတယ်တို့တော့အလ္လာဟ်ရှမေကဒီဒူနီယာမှာသူ့ကိုအစားပြန်ပေးတယ်နော်ဒီဒူနီယာမှာမပေးတာအခီရာမှာမရှိဘူးလက်အခီရာမှာမရရှိနိုင်ဘူးအဲ့တော့အလ္လာဟ်ရှမေလက်ခံတော်မူလေဆိုတာကဒူနီယာရောအခီရာအလ္လာဟ်ရှမေကပြန်လာပြီးတော့ချင်းမြင့်တော်မူမှာဖြစ်တယ်အဲ့တော့အလ္လာဟ်ရှမေဒီအစ္စလာမ်ရာဒနာမှာ
afdhalul amali amumya zo lou ye di de imanun billahi wa rasulihi allah shme ko yong ji chin tamanna me sallallahu alaihi wasallam ko yong ji chin me phit de so bi lo tamanna me ka main no phi ja raw mu khe de amumya zo lou ye da chano lo islam lan na ye patama man nai me allah hu shin me tabari lai kha wu ku kwe khan dai daw mu chang yong ji chin taman do mye ee sunnah hadith aw atai allah shme ko kha wu ku kwe mu ပြုမအလ္လာဟ်ရှ်မေကလက်ခံတော်မူကြောင်းယုံကြည်ခြင်းတမန်တော်မြတ်ဒီအလ္လာဟ်ရှ်မေတမန်တော်ဆီလုတဲ့တမန်တော်ဖြစ်ကြောင်းယုံကြည်ခြင်းဒါအမှုမြတ်ဆုံးလုပ်ရဖြစ်တယ်ကီလာသွမ်မမာဇာပြီးတော့ရောတမန်တော်မြတ်ကိုဆက်လက်မေးတယ်အဲ့ဒီတာဝါကကြီးကအလ္လာဟ်ရှ်မေနဲ့တမန်တော်ကိုယုံကြည်ပြီးတဲ့နောက်မိတိလုပ်ရကမုံမြတ်လေးပါသလဲတမန်တော်မြတ်ကိုမေးတယ်ဒုက္ခတမန်တော်မြတ်ကအလ်ဂျီဟာဒူဖီဆဘီလလာအလ္လာဟ်ရှ်မေနန်တော်လမ်းတော်မှာအလ္လာဟ်ရှ်မေလမ်းတော်မှာဂျီဟာဒ်စစ်မဲ့တိုက်ခိုက်ခြင်းပဲဖြစ်တယ်ကီလာဆုမမာဇာထို့နောက်ရောတဲ့ယာရာဆူလလာအဲ့ဒီနောက်ဘယ်လို့ရက်ကမုံမြက်ပါလေလဲလို့ဆက်ပြလက်ပြီးတော့မေးတဲ့အခါမှာတမန်တော်မြတ်ကကာလာဟဂျ်ဂျွန်မဘရူရွန်ဟဂျ်ဂျွန်ဟဂျ်ပြုခြင်းမဘရူရွန်ဆိုမကဘူလ်လက်ခံခြင်းခံရတော့ဟัจပဲဆိုတော့ကအလ္လာဟ်ရှင်မြတ်လက်ခံတော်မူတော့ဟัจပဲဖြစ်ပါတယ်ဟောဂျီဟတ်ပြီးတဲ့နောက်မှာအလ္လာဟ်ရှင်မြတ်နေတဲ့လှုပ်ရဲ့အမုံမြတ်မုံမြတ်တော်လှုပ်ရဲ့ပေါ့နော်မုံမြတ်တော်လှုပ်ရဲ့ဒီဟัจญ์မဘရူဟัจပြုခြင်းပဲဖြစ်တယ်ဆိုပြီးတော့ကိုရိုမြတ်ကဤကဲ့သို့ဖြေကြားတော်မူခဲ့တယ်အဲ့တော့ဒီဟာဒီတော်ကမုတ္တဖကူနာအလัยဟီဘူခါရီနဲ့မု슬림ကျမ်းတော်မြေထဲမှာလာရှိတယ်အဲ့တော့အဆဟာဘတူတာဝကကြီးများအဆဟာဘတူဆိုတာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နဲ့ကြုံတွေ့ခွင့်ဆုံတွေ့ခွင့်ရကြတဲ့ပုံကိုယ်တွေအဲ့လိုဆုံတွေ့ခဲ့ခွင့်ရခဲ့တဲ့အခါမှာတမန်တော်မြတ်ကိုယုံကြည်အလ္လာဟ်ရှ်မြတ်ကိုယုံကြည်တဲ့မုအ်မင်ဖြစ်ခဲ့ကြသူတွေအီမန်ပေါ်မှာတည်ဆုံးခဲ့တဲ့ပုံကိုယ်တွေကိုဆဟာဘီဆဟာဘာဆဟာဘီဆိုတာတူပေါ့နော်الصحابه صحابه اصحاب ميا ابو ميا كي صحابه اصحاب ميا تاواكا جي ميا ابو نو دي بينيا تشي كو 3 คู่ بيه سوما تاواكا ဖြစ်တယ်နံပါတ်1ကတမန်တော်မြတ်နဲ့အနည်းဆုံးတစ်ချိန်ဆုံတွေ့ခဲ့ရမယ်နံပါတ်2ကဆုံတွေ့တဲ့အခါမှာတမန်တော်မြတ်နဲ့ဆုံတွေ့ခဲ့တဲ့အခါမှာအီမန်မုအ်မင်ဖြစ်ရမယ်ယုံကြည်တော်သူဖြစ်ရမယ်နံပါတ်3ကအီမန်ယုံကြည်တော်သူဖြစ်နေတေဆုံးတဲ့ပုဂ္ဂိုလ်မှာဆဟာဘီယုဆုံးတွေ့တာเนาะမြင်တွေ့เสียမလို့ဘူးเนาะတချို့ဆဟာဘီကမျက်ကမ်းတွေရှိတယ်ဥပမာအဗ်ဒူလာဘင်အွမ်မီမကတူမ်တမန်တော်မြတ်ရဲ့ဒုတိယမူအဇင်အဇန်ဆိုတဲ့တာဝါကသူကမျက်မှန်မြင်ဖြစ်တယ်အဲ့တော့တမန်တော်မြတ်နဲ့တမန်တော်မြတ်ကိုမြင်တွေ့ခဲ့ရဖို့မလို့ဘူးတမန်တော်မြတ်နဲ့ဆုံတွေ့ခွင့်ဆုံတွေ့ခွင့်အ ਨੇ ဆုံးတစ်ချိန်ရခဲ့ရအဲ့လိုပုဂ္ဂိုလ်များကိုဆဟာဘအစဟာဘူရာဆူလ်တမန်တော်မြတ်ရဲ့ဆဟာဘတာဝါကကြီးများလို့ခေါ်တယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကအလ္လာဟ်ရှ်မြတ်ရွေးချယ်တော်မူတော့ဒီလူထုများအနေမှာเนาะလူထုများအနေမှာအမှုမြတ်ဆုံးမျိုးဆက်ဖြစ်တယ်အဲ့ဒီမျိုးဆက်ဆဟာဘရာဒီအလ္လာဟ်တအလာအန်ဟူအန်ဟူတို့ကเนาะအလ္လာဟ်ရှ်မေအာခါအူကွယ်မှုအလ္လာဟ်ရှ်မေအာခါအူကွယ်မှုအမိန်နာခံမှုအလွန်တရာမှာစိတ်အားထက်တန်ကြတယ်အလ္လာဟ်ရှ်မေရဲ့နေတမှုရခုဖို့အလွန်တရာမှာသူတို့ကကြိုးစားကြတယ်တူးထက်ငါတာပြန်ဆိုင်ပြီးတော့ကြိုးစားကြတယ်ထို့တဲ့ကြောင့်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကိုသူတို့ကမေးလေရှိကြတယ်မင်းလေနော်ခုနပြောလို့ဒုနီယာအတွက်ဘလို့ချမ်းသာမလဲမမေ့ဘူးအာခီရာအမြဲထာဝရနောင်တမလွန်ဘဝနဲ့ပတ်သက်ပြီးတော့ပဲမေးကြတာဆုဘဟန်အလ္လာဟ်အီလိုပုံကူများဆိုတာကအတိညာအလွန်ညာမှပြီးွားတဲ့လူတွေရဲ့ခံယူချက်လို့ဖြစ်တယ်နော်ဘာကြောင့်လဲဆိုလို့ရှိရင်အလွန်ညာမှထင်ရှားတယ်လीဒုနီယာဆိုတာကခိတဥပိ္ခဒီဒီအဲတင်္ခါရခိတခဏပဲနောင်တမလွန်ဘုရားဆိုအမြဲထာဝရအဲ့တော့အမြဲထာဝရနဲ့တင်ခေရကျွန်တော်ကတင်ခါရဘယ်အောင်ရွေးမှာလဲအမြဲထာဝရကိုရွေးမှာပေါ့နော်တိုးတော့အစ္စလာမ်လာနာကကျွန်တော်ကိုဒုနီယာကိုလုံးဝဆွန့်လို့ဖို့အမိတ်မပေးထားဘူးနော်ဒုနီယာလဲရှာရမယ်အလ္လာဟ်ကုရ်အန်ကျမ်းတော်မှာထဲမှာအလ္လာဟ်ရှ်မေကရော့ဘနာအာတီနာနော်ဖမင်ဟွမ်မန်ယကူလူရော့ဘနာအာတီနာဖီဒုနီယာဟဆနတန်ဝဖီလ်အာခီရာတီဟဆနတန်ဝကီနာအဇာဘနာဤပုဂ္ဂိုလ်များကိုလောရှမက်ကချီးကျူးတော်မူတာတယ်ဘယ်လိုပုဂ္ဂိုလ်တွေလဲသူတို့ကလောရှမက်ထံတော်ဘက်မှာတောင်းကြတယ်ရော့ဘနာအိုးကျွန်တော်မျိုးတို့ဖန်ဆင်းမွေးမြူတော်မူတော့အရှင်အာတီနာကျွန်တော်မျိုးတို့ကိုချီးမင်တော်မူမှာတဲ့ဖီဒူနီယာဒီဒူနီယာဒီလောကီမှာဟာဆာနတန်ကောင်းချီးဟုတို့များကိုချီးမင်တော်မူပါဒူနီယာကိုတ
ောင်းတဲ့လူတွေကိုလည်းအလ္လာဟ်ရှိမဲကချူးမွန်းတယ်သူတို့ဒုနီယာတစ်ခုပဲတောင်းတာမဟုတ်ပဲဝါဖီလ်အာခီရာတီဟာဆနတန်အာခီရာနန်တို့မလို့မှာဘောမှာလေဟာဆနတန်ကောင်းချီးမှုတွေများချီးမင်းတော်မူပါအာခီရာနန်တို့မလို့ဘောရဲ့ကောင်းချီးမှုတွေများဆိုတာကအလ္လာဟ်ရှိမဲနေတဲ့မှုအလ္လာဟ်ရှိမဲချင်နာမှုအလ္လာဟ်ရှိမဲခွင့်လွှတ်မှုဂျန်နာလိုဝင်ရောက်ရမှုဂျဟန္နမ်ရဲ့မြေအနေပြီးတော့ကွင်းကင်းဝေးမှုဒါတွေအလုံးတွေအာခီရာရဲ့ကောင်းချီးမဲအဲ့တော့ဒုနီယာနဲ့အာခီရာနှစ်ခုလုံးကျွန်တော်တောင်းပါမယ်လိုအပ်တယ်တိုးတော့အာခီရာကိုပူဦးစားပေးရမယ်။ဘာပြောကြောင်းလဲအာခီရာဒီအမြင့်ထာဝရဘုရားဒီဒုနီယာဒီလောကီဘုရားဒီသင်္ခါရခဏခေတ္တခဏတာဖြစ်တယ်။နော်ဒီလောကီဘုရားကိုအာခီရာတဲ့ဦးစားပေးလို့ရှိရင်တော့အလ္လာဟ်ရှိမဲကကုရ်အန်ကျမ်းတော်မှာမှာဆုံရှုံချတော်မူထားတယ်။ဘယ်တူစီရူနလ်ဟယာတ်အဒူနီယာအတင်းတို့ဒီဒုနီယာလောကီဘုရားကိုပို့ပြီးတော့ဦးစားပေးကြပေးတဲ့အတွက်ကြောင့်အော်ရှိမင်းကရှုံချတော်မူတာနော်အဲ့တော့ကျွန်တော်ကမပြောင်းပြန်မဖြစ်စေနဲ့နောက်ခုလုံးရှာရတယ်တို့တော့အာခီရာကိုဘုဦးစားပေးရမယ်အမြဲတစေအာခီရာကိုဒီဒုနီယာမှာကျွန်တော်လုပ်နေတဲ့စီးပွားရေးကျွန်တော်ရှာနေတဲ့ပညာရေးနောက်ဆုံးအိမ်ထောင်ရေးအာစာကျွန်တော်တို့မှန်ကန်သလားအာခီရာတို့အကျိုးဖြစ်သလားမိရန်စဉ်းစားရမှာဖြစ်တယ်ဒီလိုကြောင့်ဟာဒီသ်တော်ဘုမှာတမန်တော်မြတ်ကအလ်ကယ်ယီဆူမန်ဒါနာနဖ်ဆာဟူဝအမီလာလီမာဘဒ်လ်မောက်အတိညာရှိတော်သူဒီတဲ့မန္ဒနာနဖ်ဆာဟူမိမိကိုယ်ကိုမိမိအမြဲတမ်းဆန်းစစ်တယ်ဝါအမီလာလီမာဘဒ်လ်မောက်တေဘီတဲ့နောက်သူ့အတွက်အကျိုးရှိတဲ့အရာကိုပဲလုပ်တယ်အဲ့ဒါအတိညာရှိတော်သူအဲ့တော့ဆာဘတာဝါကကြီးများကဒီပုံကူများဖြစ်ကြတယ်ဟွန်းတမန်တော်မြတ်ရဲ့အနီးကပ်နေခွင့်ရှင်းမင်းချင်းခါခဲ့ရတဲ့မျိုးဆက်များဖြစ်တယ်တမန်တော်မြတ်ကိုဒီဆာဘတာဝါကကြီးများကအမြဲတည်းအလ္လာဟ်ရှိမဲနှစ်သက်စေတဲ့ကောင်းမှုကုသိုလ်တွေအမိန့်နာခံခြင်းလောက်ရက်တွေနဲ့ပတ်သက်ပြီးတော့ပဲမေးကြတယ်ကုလူအများကြီးရတဲ့လောက်ရက်ကဘာလဲဒါတွေနဲ့ပဲပတ်သက်ပြီးတော့မေးကြတယ်အဲ့တော့အဲ့လိုမေးကြတဲ့အခါမှာမေးတဲ့လူရဲ့အခြေအနေပေါ်မှာမူတည်ပြီးတော့တမန်တော်မြတ်ကဟာလာဖြေကြားလေးရှိတယ်တမန်တော်မြတ်ကမေးတဲ့လူရဲ့အခြေအနေပေါ်မှာမူပြီးတော့အဖြေပေးတာ ਉਹ နော်အဲ့တော့လယ်ဓမ္မတယောက်ကလာမင်းတော့လယ်ဓမ္မနဲ့အဆက်တဲ့ဖြေပေးမှာပေါ့ဥပမာအဖြစ်လာဘဘဲဆရာတယောက်လာမင်းတို့ဘဘဲဆရာနဲ့ပတ်သက်နီးစပ်တဲ့လူတူကသူ့နဲ့ပို့ပြီးတော့သူလိုအပ်တဲ့ဖြေကိုတမန်တော်မြတ်ကပေးတယ်ဥပမာအဖြစ်ပေါ့နော်အဲ့တော့ဆာဘတာဝကကြီးများလည်းတမန်တော်မြတ်ကိုမေးကြတဲ့အခါမှာတမန်တော်မြတ်ဒီလည်းမေးတော့သူရဲ့အခြေအနေနဲ့အဆက်တဲ့ဖြေကိုပေးတော်မူလေးရှိခဲ့တယ်ထို့တဲ့ကြောင့်နော်ဟာဒီသ်တော်တဲ့ပုံမှာအဗ္ဒူလာဘီမစ်ဦးဒ်ရာဒီအလ္လာဟူအန်ဟူဆီမန်နဲ့ဟာဒီသ်တော်မှာသူကိုယ်တိုင်မေးတယ်တမန်တော်မြတ်ကိုအဗ္ဒူလာဘီမစ်ဦးဒ်သူကပြောတယ်ဆိုလို့ရှိရင်ကျွန်တော်ကတမန်တော်မြတ်ကိုမေးခဲ့တယ်တဲ့ဆာအလ်တုနဘီယဆလလာဟူအလัยဟီဝဆလမ်အယူလ်အမလီအဟဘူအီလာလာမိဒီလောက်ရည်ဒီအလ္လာဟ်ရှိမဲအနှစ်သက်ဆုံးလေတဲ့တမန်တော်မြတ်ကိုသူကမေးတယ်အဗ္ဒူလာဘီမစ်အူဒ်ကရာဒီယလ္လာဟူသူကမှတမန်တော်မြတ်ကမိန်တော်မူတယ်အဆလာတူအလာဝါကူတီဟာငါးကျင်ဝူပြူမှုကိုအချိန်မှဝူပြူခြင်းမူမျက်ဆုံးပဲအလ္လာဟ်ရှိမဲအနှစ်သက်ဆုံးပေါ့နော်အဲ့တော့ဒီဟာကိုကြည့်ခြင်းအပြင်ငါကျင်ဝူပြုရှင်ကအလ္လာဟ်ရှိမဲကိုယုံကြည်ခြင်းတမန်တော်မြတ်ယုံကြည်ခြင်းပို့ပြီးတော့အရေးကြီးတယ်ဆိုတာတဘောတော့မဟုတ်ဘူးเนาะဒါဘာကြောင့်လဲဒါအစ္စလာမ်လာနိုင်ဒုတိယမှန်နေတာအလုံးเนาะဟာဒီသ်တော်မှာလာပြီးတော့ကျွန်တော်တို့ရှင်းပြထားတယ်အလ္လာဟ်ရှိမဲကိုယုံကြည်ခြင်းတမန်တော်မြတ်ယုံကြည်ခြင်းဒီဒါကအခြေခံပထမမှန်နိုင်ဖြစ်တဲ့အခြေခံဥပဒေဖြစ်တဲ့အခြေခံယုံကြည်မှုဖြစ်တယ်အဲ့တော့ဒီဟာဒီသ်တော်မှာအဗ္ဒူလာဘီမစ်ဦးနဲ့အဆက်တဲ့အဖြေကိုတမန်တော်မြတ်ကပေးခဲ့တယ်အဆလာတူအလာဝါကူတီဟာငါးကျင်ဝူပြုမှုကိုအချိန်မှဝူပြုခြင်းဆက်လက်ပြီးတော့တော်မေးတယ်ဆွမ်မမသာပြီးတော့ရောအဲ့ဒီလောက်ရဲ့ကောင်းမှုပြီးတော့ဘယ်လောက်ရဲ့ကအလ္လာဟ်ရှိမဲကပို့ပြီးတော့နှစ်သက်တော်မူလေးသလဲမေးတဲ့အခါမှာတမန်တော်မြတ်ကဆွမ်မဘီရူလဝါလီတဲ့မိဘကိုမိန်နာခံခြင်းယူတည်ခြင်းပြုစုခြင်းပဲဆွမ်မမသာသူကဆက်ပြီးတော့မေးတယ်နောက်ပြီးတော့ရောတဲ့ဘယ်လောက်ရက်ကမုံမြင့်ပါအလ္လာဟ်ရှိမဲကပို့ပြီးတော့နှစ်သက်ပါသေးတယ်တမန်တော်မြတ်ကအလ်ဂျီဟာဒူဖီဆဘီလ illah အလ္လာဟ်ရှိမဲလမ်းတော်မှာဂျီဟတ်စီမဲတိုက်ခိုက်ခြင်းပဲဖြစ်တယ်ဆိုပြီးတော့ဖြေခဲ့တယ်ဒါလည်းမူတာဖာကူနာလီဒီဟာဒီတော်လည်းဘူခါရီနဲ့မုစလင်ကျမ်းတော်မြေထဲမှာလာရှိတယ်အဲ့တော့ကျွန်တော်တို့အဘူဟူရိုင်းရာရာဒီအလ္လာဟ်တအာလာန်ဟူဆင်မြန်တဲ့ဒီဟာဒီတော်မှာတာဝကကြီးတူဦးကမေးတယ်နော်တမန်တော်မြတ်ကိုအယူလ်အမလီအဖ်ဒလုမီဒီလောက်ရည်အမှုမြေဆုံးဖြစ်ပါတယ်လေရာရာဆူရလာလို့မေးတဲ့အခါမှာတမန်တော်မြတ်ကအီမာနွန်ဘီလာဟီဝ
ورسوله الله شمع يونج شين الله شمع سيلو دومو رو تمنو يونج شين ما فيت دي سو بيرو في جا رو موكي دي ا رو الله شمع يونج شين دي دا بطما ا يي جي زوم مان ناي نو الله شمع يونج شين ني تمنو ميو يونج شين الله شمع يونج دي سو دا كا الله شمع يي تي شي رو مو راو يونج يا مي الله شمع دي بي بي زوم نو دغو رو ميا نامي رو ميا ကိုပိုင်ဆိုင်ကြောင်းယုံကြည်ရမယ်အလ္လာဟ်ရှ်မဲနဲ့တူညီတယ်ဆိုတာမရှိဘူးအလ္လာဟ်ရှ်မဲလိုအပ်တယ်ဆိုတာမရှိဘူးအလ္လာဟ်ရှ်မဲဒီတပါးဒီတော့ခါဝူကုကမှုခံနိုင်တော်မူလို့အရှင်ဖြစ်ကြောင်းအလ္လာဟ်ရှ်မဲဒီအရာရာအလုံးကိုဖန်ဆင်းတော်မူလို့အရှင်ဖြစ်ကြောင်းအလ္လာဟ်ရှ်မဲဒီအလိုတော်ရှိတွေကိုပြုလုပ်ဆောင်ရွက်တော်မူကြောင်းယုံကြည်ခြင်းဖြစ်တယ်အဲ့တော့ဒါကအလ္လာဟ်ရှ်မဲကိုယုံကြည်ခြင်းပေါ့နော်အဓိကပြင်ကျွန်တော်တို့၃မျိုးယုံကြည်ရမယ်ပေါ့နော်နံပါတ်၁ကအလ္လာဟ်ရှ်မဲဒီအရာအလုံးကိုဖန်ဆင်းတော်မူတယ်နံပါတ်၁နံပါတ်၂အလ္လာဟ်ရှ်မဲတပါးတိတာရင်ခါဝူကုကမှုခံတိုက်တော်မူကြောင်းယုံကြည်ရမယ်နံပါတ်3အလ္လာဟ်ရှ်မဲဒီပြီးပြည့်စုံသောနာမတော်များနဲ့ဂုဏ်တကူတော်များရှိကြောင်းယုံကြည်ရတယ်ဒါတမန်တော်အလ္လာဟ်ရှ်မဲကိုယုံကြည်ခြင်းတခါတမန်တော်မြတ်ကိုယုံကြည်ခြင်းဆိုတာကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မိန့်ကြားတော်မူတဲ့အရာတွေအလုံးဒီမံကန်ကြောင်းအလ္လာဟ်ရှ်မဲထံတော်မှာအမိန့်တော်ဖြစ်ကြောင်းယုံကြည်ရတယ်အလ္လာဟ်တမန်တော်မြတ်ကိုလိုက်နာရတယ်အစ်တီဘာလို့ရတယ်အစ်တီဘာဆိုတာလိုက်နာတာတမန်တော်မြတ်ကိုအလေးထားရတယ်ယုတ်တရားတွေတမန်တော်မြတ်ဒီအလ္လာဟ်ရှ်မဲဆေလို့တော်မူလို့နောက်ဆုံးတမန်တော်ဖြစ်ကြောင်းကျွန်တော်ကယုံကြည်ရတယ်အဲ့တော့ဒါတမန်တော်မြတ်ကိုယုံကြည်ခြင်းဒါဒီအမုံမြတ်ဆုံးမဲအဖဒလုနအမလီအလလ်အစ်တလာကဒီထက်မုံမြတ်တာမရှိတော့ဘူးဒါအမုံမြတ်ဆုံးဘာကြောင့်လဲဆိုလို့ရှိရင်ဒီယုံကြည်မှုရှိမှနော်အလ်အီမန်ဘီလာဟီဝါရာဆူလ်အလ္လာဟ်ဟူရှိမဲနဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုယုံကြည်မှကြံတဲ့العبادات والطاعات كاو كوكمو ميا كاو مو كودو ميا كو الله شمه كا لكن نو مو ما ဖြစ်တယ်ايمان يونجي مو مشين الله شمه كا ميدي دو ธรรม ميدي လောက်ရဲ့ကို لكن نو مو ما မဟုတ်ဘူးအဲ့တော့ဒီ ايمان الايمان بالله والرسول الله شمه နဲ့တမန်တော်မြတ်ကိုယုံကြည်ခြင်းနေတာအကြီးမားဆုံးလောက်ရဲ့အချိုးကျေစုအလ္လာဟ်ရှ်မဲကကုဒူအစားအကြီးမားဆုံးချင်းမြင့်တော်မူတဲ့အမုံမြတ်ဆုံးတော်လောက်ရဲ့ဖြစ်တယ်။ဒီအီမန်ယုံကြည်မှုရှိမှအလ္လာဟ်ရှ်မဲကဥပုမှုတွေကိုလက်ခံမှဖြစ်တယ်။ဇကာတ်ကိုဒါနကြီးများကိုလက်ခံမှဖြစ်တယ်။ဥပုသီလစောင့်တင်းခြင်းများကိုလက်ခံမှဖြစ်တယ်။တခြားတော့ကောင်းမှုကုဒူတွေဟတ်ပြုခြင်းကုရ်အန်ကျမ်းတော်မြတ်ဖတ်ယူခြင်းအလ္လာဟ်ရှ်မဲအတရိယာတာဇာတာခြင်းဆဒါကာတ်လူဒန်းခြင်းများစသည့်ကောင်းမှုကုဒူများကိုလက်ခံတော်မူမှဖြစ်တယ်။အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဆာဘာတဝါကကြီးများ၏မိခွန်းကိုမိတော့သူအပေါ်မှာမူတည်ပြီးတော့ဖြေကြားတည်ရှိတော်မူခဲ့တယ်ဒီဟာဒီတော်မှာလို့ဆိုလို့ရှိရင်တမန်တော်မြတ်ကအီမာနုန်ဘီလာဟီဝါရာဆူလီဟီအလ္လာဟ်ရှ်မဲကိုယုံကြည်ခြင်းတမန်တော်မြတ်ကိုယုံကြည်ခြင်းဒီအမှုမြတ်စွာလောက်ရဖြစ်တယ်ပြီးတဲ့နောက်မှာအလ်ဂျီဟာဒူဖီဆဘီလီလာအလ္လာဟ်ရှ်မဲလမ်းတော်မှာဂျီဟတ်စစ်မဲ့တိုက်ခိုက်တာဒါမှမဟုတ်ယုံကြည်မှုနောက်မှာမုံမြတ်တယ်ပေါ့နော်ပြီးတော့ဟဂျ်ွန်မဘရူရ်ဟဂျ်ပြုခြင်းအလ္လာဟ်ရှ်မဲလက်ခံတော့ဟဂျ်ပေါ့နော်ဒီမဘရူဆိုတဲ့ဟဂျ်ွန်မဘရူရ်ကျွန်တော်ဒါကိုသတိပြုရမှာဖြစ်တယ်အလ္လာဟ်ရှ်မဲလက်ခံတော့ဟဂျ်အဲ့တော့ကျွန်တော်တို့ဟဂျ်တူအူမရာတို့တော်ပြုတဲ့ပုဂ္ဂိုလ်တွေတော်တော်ကိုဒါသတိပြုရမှာအချက်ပေါ်တတိပြုရမလဲဆိုလို့ရှိရင်အရိယာဥပြစာမှုအစုမအတုနာမီကြောကြာမှုအလ်မာလုလ်ဟာရာမမတန်တဲ့ငွေဥစ္စာပစ္စည်းများဖြင့်ဟတ်ဥမရောတွားရောက်ပြုလုပ်ခြင်းဒါဒီကိုရှောင်ကြဉ်ရမှာဖြစ်တယ်ကျွန်တော်တို့ဥမရောဟတ်တွားတယ်ပြုလုပ်တယ်ဆိုတော့အလ္လာဟ်ရှိမဲ့နှစ်သက်ဖို့ဒါပဲဟာဂျီကိုခေါ်ခံရဖို့လားဟာဂျီမခေါ်ခံရဖို့လားနောက်အောင်စုပြီလားဒါကိုမိမိကိုမိမိဆန်းစစ်ရမှာဖြစ်တယ်နော်အဲ့တော့ဟဂျ်ွန်အလ်ဟဂျ်ွလ်မဘရူရ်ဟဂျ်ွန်မဘရူရ်အလ္လာဟ်ရှ်မဲလက်ခံတော်မူတဲ့ဟဂျ်ဖြစ်ဖို့ရည်ကြီးတယ်တော့မဟုတ်လို့ရှိရင်တော့ကျွန်တော်တို့ကအချိန်ကုန်ခံငွေကြေးကုန်ခံလူပြင်ပန်းပြီးတော့အလ်ဝဂျူဒူကလ်အဒမီရှိတာကမရှိတာနဲ့အတူတူပဲဖြစ်တော့မယ်လောက်တာကမလောက်တာနဲ့အတူတူဖြစ်သွားမယ်နောက်ဥစုပြည်လာအချိန်လဲကုန်တယ်
လူလဲပန်းနေပတ်စံလဲကုံသွားတယ်အလ္လာဟ်ဟူရှင်မဲ့လက်ခံတာဟတ်ဂျ်မဖြစ်ဘူးဘာကြောင့်လဲအရိယာဟိုပြစာမှုဖြစ်သွားတဲ့အတွက်ကြောင့်ဘာကြောင့်လဲအဆွမ်အာတူနာမီကြော်ကြတာဟာဂျီမကွာဟာဂျီကွာပေါ့နော်နာအူဇူဘီလာမင်ဇာလစ်အဲ့တော့ဟဂျွန်မဘရူရ်အလ္လာဟ်ရှ်မဲ့လက်ခံတော်မူတဲ့ဟတ်ဒီအစ္စလာမ်ဒါနာနော်မှာမုံရင်မုံမြတ်တော်ကောင်းမှုကုတို့ဖြစ်တယ်အဲ့တော့ဒီဟာဒီရောမှာကျွန်တော်တို့ခုနပြောသလိုမေးခွန်းမေးတဲ့တာဝါကကြီးရဲ့အခြေအနေပေါ်မှာတမန်တော်မြတ်ကဖြေကြားခဲ့ခြင်းဖြစ်တယ်နော်အဲ့တော့ဂျီဟတ်ကငါးကျင်ဝူပြုခြင်းနဲ့မုံမြင့်တယ်ဆိုတဲ့တဘောလည်းမတက်ရဘူးငါးကျင်ဝူပြုခြင်းတာယုံကြည်မှုရဲ့နောက်မှာအစ္စလာမ်နာနာရဲ့ဒုတိယမှန်တိုင်းဖြစ်တယ်ဒုတိယမှန်တိုင်းဖြစ်တယ်ငါးကျင်ဝူပြုခြင်းတာအမုံမြင့်ဆုံးပေါ့နော်အချိန်မှဝူပြုခြင်းဒီကျွန်တော်တို့ဟတ်နဲ့ဂျီဟတ်နဲ့ရှင်လိုက်လို့ရှင်မပြုတ်မနေဟတ်တော့ပြုတ်တာပို့ပြီးတော့မုံမြင်တယ်။ဘာကြောင့်လဲအစ္စလာမ်နာနာရဲ့မန္တန်တရားဖြစ်တယ်နော်။တော့ဒီဟာဒီတော်မှာဖော်ပြထားတဲ့အယ်ဂျီဟတ်တို့အရင်ပြောတယ်ပြီးတော့မှဟတ်ပြောရခြင်းဒီဒီဟတ်ကမပြုတ်မနေတာဝန်ဟတ်မဟုတ်ပဲဟတ်အနာဖီလာဟတ်နာဖီလာဆိုတာကကိုယ့်ရဲ့ဟတ်ကတတက်မှာတစ်ကြိမ်ပဲတာဝန်ရှိတာ ਉਹ နော်တစ်ကြိမ်တာဝန်ချပြီးပြီဆိုလို့ရှိရင်ဒုတိယကြိမ်တတိယကြိမ်တဇောဇောတာကြိမ်ပစ္စမကြိမ်တွေကနာဖီလာဖြစ်သွားပြီအပိုးကောင်းမှုကုတုဖြစ်သွားပြီပထမတစ်ကြိမ်မပြုတ်မနေရတတက်မှာတစ်ကြိမ်ပဲကိုဟတ်ကအဲ့တော့ဒီဟာဒီရိုမှာပါတဲ့အလ္လာဟ်တမန်တော်မြတ်ကအယ်ဂျီဟာဒူအရင်ပြောတယ်ပြီးတော့မှဟတ်ပြောတယ်ဆိုရချင်းဒီဟတ်ကအလ္လာဟ်ရှ်မဲ့လက်ခံတဲ့ဟတ်ဆိုတာကနာဖီလာနာဖီလာဆိုတာကအပိုးစုအနေနဲ့တွားရောက်ပြုတ်လုပ်တဲ့ဟတ်ကိုဆိုလို့ချင်းဖြစ်တယ်တကယ်လို့ဟတ်ကမပြုတ်မနေရဟတ်ဆိုလို့ရှိရင်တော့ဂျီဟတ်တွေပို့ပြီးတော့မြုံမြက်တာပေါ့နော်ပို့ပြီးတဲ့အရေးကြီးတာဘာကြောင့်လဲဆိုတော့အစ္စလာမ်ဒါနာတော်ရဲ့မန္တန်တရားဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်တို့အစ္စလာမ်ဒါနာတော်မှာအမှုမြဲဆုံးလောက်ရည်ဒီအီမန်နုံဘီလာဟီဝါရဆူလီဟီအလ္လာဟ်ရှ်မဲအယုံကြည်ခြင်းတမန်တော်မြဲကိုယုံကြည်ခြင်းပြီးတော့ငါးခြင်းဝူပြုမှုကိုအချိန်မှဝူပြုခြင်းပြီးတော့ဟတ်အလ္လာဟ်ရှ်မဲလက်ခံတော်မူတဲ့ဟတ်ပြုခြင်းပြီးတော့အလ္လာဟ်အဆလာတူအလာဝက်တီဟာနော်အပြီးတော့ကျွန်တော်မိဘနှစ်ဦးကိုအမိန်နာခံခြင်းပြုစုခြင်းဒါတွေဒီလောက်ရများဒီအစ္စလာမ်နာနာတော်မှာမုံမြင့်တဲ့လောက်ရများဖြစ်တယ်ပြီးတော့အလ်ဂျီဟတ်တူဖီဆာဘီလလာအလ္လာဟ်ရှ်မဲလန်တော်မှာအသက်ဇီဝံဥစ္စာပစ္စည်းဇဒေးခြင်းနော်အဲ့တော့ jihad ကအမျိုးမျိုးရှိတယ်အမုံမြင့်ဆုံးအမင်းမြင့်ဆုံးကတော့အလ္လာဟ်ရှ်မဲ့လမ်းတော်မှာစစ်မတိုက်ခိုက်တာနော်ပြီးတော့ကျွန်တော်တို့မိမိကိုမိမိ jihad လုပ်တာဟာလာကျွန်တော်အလ္လာဟ်ရှ်မဲ့အမိန်နာခံကိုမိမိကိုမိမိတွန်းလှန်တာဒါလည်း jihad ပဲဆိုင်တန်ကိုတွန်းလှန်တယ်ဆိုင်တန်ရဲ့နောက်ရှင်းမှုကိုတွန်းလှန်တယ်ဒါလည်း jihad ပဲအဲ့တော့ဒီလောက်ရများဒီအဖ်ဒလ်အလ်အာမလ်ဝအဟဘဟာအီလာလာဟီဆူဘဟာနဟူဝတာအလာအလ္လာဟ်ရှ်မဲ့ထံတော်မှာအမှုမြတ်ဆုံးအလ္လာဟ်ရှ်မဲ့နှစ်တက်တဲ့နှစ်တက်တော်မူတဲ့လောက်ရည်များကောင်းမှုကုတုများဖြစ်ကြောင်းကျွန်တော်တို့တည်လာသိရှိရပါတယ်ဝလာဟူဆူဘဟာနဟူဝတာအလာအလမ်ဝဆလလာဟူမာအလာရဆူလီနာမူဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်ဝအလ်ဟမ်ဒူလီလာဟီရဘ်ဘီလ်အာလမင်سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته